ရန်ကုန်မြို့ပြင်ဘက်အမြင်လမ်းမကြီးစီမံကိန်းကိုအပိုင်းလေးပိုင်းခွဲခြားဆောင်ရွက်သွားမှာဖြစ်ပြီးအရှိတ်ချမ်းတိဆောက်ရေးကိုဥစွာဆောင်ရွက်သွားမှာဖြစ်တယ်လို့စောက်လွေဝင်ကြီးဌာနလမ်းဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဦးကြည်စောမင်းရဲ့ပြောကြားမှုအရသိရပါတယ်ဖေဖော်ဝါရီလ18ရက်နေ့ကလဲကူမြို့နယ်အုတ်ချုပ်ရီမူယုံခမ်းမမှာပြုလုပ်တဲ့ရန်ကုန်မြို့ပြင်ပလန်အရှိတ်ချမ်းတိဆောက်ရေးစီမံကိန်းပဝင်းကျင်ထိခိုက်မှုဆန်းစစ်ခြင်းနယ်ပယ်တိုင်းတာတတ်မှတ်ခြင်းအဆင့်ပထမအကြိမ်ဒေသခံပြည်သူလူထုနဲ့တွေ့ဆုံအစည်းအဝေးမှာသူကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။အခုဒီနေ့ဒီတိတ်တိတ်ကျွန်တော်တို့ရှင်းလင်းပြမှာတော့ဒီရန်ကုန်အောက်တောင်မြို့ကိုကျွန်တော်အချင်းချင်းရှင်းပြရတယ်အပိုင်းလေးပိုင်းရှိကျွန်တော်တို့ပြောရရင်တော့မြောက်ပိုင်းအပိုင်းပေါ့နော်မြောက်ပိုင်းပိုင်းကတော့ကျွန်တော်မော်ပြရနေကျွန်တော်တို့လောက်ကဲ့တိုင်းသားပြတ်သွားတော့မြောက်ပိုင်းနောက်အနောက်ပိုင်းကတိုင်းသားနေကျွန်တော်တလားပဲဖြစ်တယ်နောက်ပြီးတောင်ပိုင်းချမ်းကတလားအနေနဲ့ကျွန်တော်တို့တန်ခေကြောက်ထားတဲ့တောင်ပိုင်းချမ်းလို့တတ်မှတ်ထားပါတယ်ဒီကူကတော့ကျွန်တော်တို့ကလဲကူကနေတန်ခေကြောက်ထားကိုသွားခဲ့ပါတယ်အရှိတ်တိုင်းချမ်းလို့ကျွန်တော်တို့ပြောပါတယ်ဒါမှမဟုတ်အောက်တန်းလို့ကိုကျွန်တော်တို့နေပိုင်းထားပြီးကျွန်တော်တို့ကောင်းတဲ့ဖို့ဖို့တွေစားထားပါအခုဒါတော့ကျွန်တော်တို့နေဒီကျွန်တော်တို့အရှိတ်ချမ်းလမ်းနဲ့ပတ်သက်ပြီးအကြာများကြီးကီလိုမီတာ65ကီလိုမီတာရှိတဲ့အပိုင်းလေးအတွက်ကျွန်တော်တို့ပတ်သက်ပေါ်စာပြည့်စုံပြီးလုပ်နေချင်တယ်ဒါတော့ကျွန်တော်တို့ဒီမှန်ကိန်းရဲ့အကြံပေးပြီးကြာဆင်းဖြစ်ပါတယ်ခဏနေကြတယ်တက်တိုက်တိုက်တရားကဒီမှန်ကိန်းကြောင့်လာဒေသကြီးချင်းပြပြသွားမှာဖြစ်တယ်ဒါဖြင့်ရန်ကုန်မြို့ပြင်ပလန်စီမံကိန်းလှုပ်ဆောင်မဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့လေစောက်လို့ရေးဝင်ကြီးဌာနလမ်းဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဦးကြည်စောမင်းကအခုလိုပြောပါရစေ။ကျွန်တော်တို့ဒီစီမံကိန်းရကီလိုမီတာ130နဲ့140အချမ်းကြီးရှည်တယ်။ဒီအမြန်နှမ်းမကြီးอ่ะဆိုတော့ခုနကကျွန်တော်တို့တင်ပြရတဲ့အတိုင်းနဲ့ချက်လွန်းသွားအမြန်နှမ်းမကြီးဖြစ်တဲ့အတွက်ဂျင်းနီမြုံနံမှုပေါ့ပါလား။ဒါပါ။ဆိုတော့ကျွန်တော်တို့အနေနဲ့ဒီဇိုင်းတွေပါဖြတ်ပြီးမှဂျင်းနီမြုံနံမှုကိုလိုအပ်တဲ့ပမာဏကိုကျွန်တော်တို့ကျွန်တော်တို့ချက်ရအောင်အချင်းကြရင်ကျွန်တော်တို့ရည်မှန်းထားတဲ့ဘော်တွေကတော့ကျွန်တော်တို့ဒီ public ဆိုတာကတော့ government ရတယ်ရင်းနှီးမြှုပ် private ကလည်းရင်းနှီးမြှုပ်တယ်ဆိုတော့အဲ့ဒီနှစ်ခုပေါင်းတဲ့စနစ်နဲ့ကျွန်တော်ရင်းနှီးမြှုပ်တယ်ဆိုတော့ private ဘက်ကရင်းနှီးမြှုပ်နေတာဟုတ်ပါပြီဒါတော့ private ကရည်မြန်သူ့တော်ကက beauty ပုံစံနဲ့ဓာတ်အတုံးပြီးကောက်ခံခွင့်နဲ့ပေးမယ်ပါတယ်ကျွန်တော်ပြောဘူးဒါဆိုရင် public ဘက်က government ကဘာနဲ့ရင်းနှီးမြှုပ်မလဲဆိုတော့ government အနေနဲ့ကျွန်တော်တို့ကအသုံးပြုတဲ့ကံပြုံးမှုတွေအသုံးပြုတဲ့ရင်းနှီးမြှုပ်နှံတဲ့ source of fund ကနှစ်ခုရှိပါတယ်။တစ်ခုက national budget နောက်တစ်ခုက development လုပ်။ခုနကတော့ development လုပ်ယူသုံးမယ်ဆိုတာဒီထဲမှာအစိုးရပိုင်းအနေနဲ့ development လုပ်ယူသုံးမှာဖြစ်ပါတယ်။ private ပိုင်းအနေနဲ့လည်းကျွန်တော်ဒီပိုင်းကိုဖြစ်ပါတယ်။ဆိုတော့ဒါလေးကကျွန်တော်ခုနပြောတဲ့ business model တွေပေါ့။လုံးကြီးပဲကျွန်တော်တို့လုပ်တာ။ဆိုတော့ private ကြီးပဲအကုန်လုံးကမနိုင်ဘူး။မနိုင်တော့ကျွန်တော်တို့က private sector ရဲ့ရင်းနှီးမြှုပ်နှံမှုကိုလည်းအစိုးရရဲ့ရင်းနှီးမြှုပ်နှံပေါ့မီဒီလမ်းယူကျွန်တော်တို့အဆိုပါရန်ကုန်မြို့ပြင်ပလန်အရှိတ်ချမ်းတိဆောက်ရေးစီမံကိန်းနဲ့ပတ်သက်ပြီးဒေသခံပြည်သူလူထုနဲ့ပထမအကြိမ်တွေ့ဆုံတဲ့အစည်းအဝေးမှာစောက်လွေဝင်ကြီးဌာနလမ်းဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဦးကြည်စောမင်း eGov Environmental Service မှဒါရိုက်တာဖြစ်သူဦးစိုးမင်းနဲ့တာဝန်ရှိသူတချို့ကလမ်းတိဆောက်ရေးစီမံကိန်းလမ်းတိဆောက်ရမှာဖြစ်ပေါ်လာနိုင်တဲ့ကောင်းကျိုးဆိုးကျိုးတွေလမ်းတိဆောက်ရေးစီမံကိန်းဖြတ်သန်းမဲ့ဒေသကပြည်သူတွေနှင်နာမဲ့အခြေအနေတွေကိုရှင်းလင်းပြောကြားခဲ့ပြီးကျေးရွာအုပ်ချုပ်ရေးမှုတွေနဲ့တက်ရောက်သူတချို့ကမေကိုမေးမြန်းတာတွေအကြံပြုချက်ပေးတာတွေကိုလှုံ့ဆော်ခဲ့လို့သိရပါတယ်အဆိုပါရန်ကုန်မြို့ပြင်ပလန်အရှိတ်ချမ်းတိဆောက်ရေးစီမံကိန်းကို EIA လုပ်ငန်းစဉ်တွင်ဆောင်ရွက်နေရဖြစ်ပြီးစီမံကိန်းအဆိုပြုချက်တင်သွင်းတာပဝင်းကျင်ထိန်းသိမ်းရေးဦးစီးဌာန ECD ကပနာမစီစစ်တာ ECD ကနေပယ်တိုင်းတာတတ်မှတ်ခြင်းလုပ်ငန်းတွေကိုဆောင်ရွက်ပြီးစီးခဲ့ပြီးလက်ရှိမှာဒေသခံပြည်သူတွေနဲ့ပထမအဆင့်တွဲဆောင်ခြင်းလုပ်ငန်းကိုဆောင်ရွက်နေရဖြစ်ပါတယ်အဲ့ဒါတွေပြီးစီးပါက EIA စစ်တမ်းနဲ့အစီရင်ခံစာပြင်ဆင်တာဒေသခံပြည်သူတွေနဲ့နောက်ဆုံးအဆင့်တွဲဆောင်တာ EIA မူကြမ်းကိုတင်သွင်းတာနဲ့ECD နဲ့ချိုင်ကာကမူကျန်းကိုသုံးသက်တာနဲ့အတီးပြူတာတွေကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီး2022ခုနှစ်မှာပြီးစီးမယ်လို့ခန့်မှန်းထားတယ်လို့လည်းအစည်းအဝေးကနေသိရပါဗျ။